အားလုံးပဲမင်္ဂလာပါဗျာခေါင်းတော်များအားလုံးစိတ်ချမ်းသာရင်ကိုကြီးကျမ်းမာရင်လည်းရှိကြပါစေကျွန်တော်ဒီနေ့ပြောပေးချင်တာကအထူးသဖြင့်ခေါင်းဆင်းမင်္ဂလာပြုလုပ်ရတဲ့နီလန်းကိုပြောပေးချင်တာဖြစ်တယ်ရှေ့ဆက်ဆက်ကျွန်တော်တို့ခေါင်းဆင်းမင်္ဂလာတွေပြုလုပ်ကြတယ်အထူးသဖြင့်ဘုရင်မြတ်တွေအနေနဲ့ဦးစားပေးခေါင်းဆင်းမင်္ဂလာလုပ်ကြတဲ့ဟာမျိုးတွေမြင်မှုတွေ့ဘူးကြလိမ့်မယ်အဲ့တော့ခေါင်းဆင်းမင်္ဂလာလုပ်ဖို့ကအနည်းဆုံးတစ်လကိုတစ်ချိန်တစ်ချိန်လောက်အပုံမှန်လုပ်ပြီးနိုင်တယ်ဆိုရင်အများကြီးအဆင်ပြေပါတယ်အဲ့တော့ဘာကြောင့်ကောင်းစင်းမြင်္ဂလာပြုလုပ်ရတယ်ဆိုတဲ့အနေအထားမျိုးလဲအများကြီးရှိတယ်ဗျ။ဟိုအမျိုးမျိုးပေါ့ဗျာလက်ရခြင်းလို့လုပ်တာရောကျမ်းမာခြင်းလို့လုပ်တာရောအသက်ရှိခြင်းလို့လုပ်တာရောစသဖြင့်ဟိုလူအများရဲ့ချစ်ချင်းကိုခံခြင်းလို့လုပ်တာရောစသဖြင့်ဘီရင်မင်းမြတ်တွေဆိုတော့ဒါမင်းသက်ရှိခြင်းလို့ကောင်းစင်းမြင်္ဂလာလုပ်ကြတာရောသူ့ဘာသူအကြောင်းမျိုးမျိုးကြောင့်ကောင်းစင်းမြင်္ဂလာပြုကြတဲ့ဟာမျိုးတွေရှိတယ်။အချို့မင်းမူတန်းတွေဆိုရင်နော်ဟိုမင်းနေစီကနေစုတော်လက်တူတွေရခြင်းလို့ကောင်းစင်းမြင်္ဂလာပြုလုပ်တာရောအရှိအခက်ခါတွေကကျွန်တော်တို့ရှိကြတယ်အဲ့တော့ခေါင်းဆင်းမင်္ဂလာလုပ်တဲ့အခါမှာကျွန်တော်တို့ကခေါင်းလျှော်ရည်တဲကိုထည့်ရတဲ့အရွက်အခက်အပွင့်တွေရှိတယ်အပွင့်တွေရှိတယ်ဒါပေမဲ့အဲ့ဒီအရွက်အခက်အပွင့်တွေကလက်ရှိအနေအထားမှာရှားဖို့ရခက်ခဲတဲ့ဟာမျိုးတွေရှိတယ်ဗျဟိုတင်းတင်းကုန်နေခေါင်းလျှော်မယ်ဆိုရင်ဘာထည့်ဖို့ကမွန်တို့ဘာလို့ထည့်ဖို့တောက်ကြနေဆိုရင်ဂျင်းစိမ့်တို့လို့ရှီရှားပွင့်တို့လို့ဘာလို့ထည့်ဖို့ဗျပြီးလည်းပြီးတော့ကျွန်တော်တို့ရှိသေးတယ်ဗျဟိုရေတကြီးရွက်တို့ဘာလို့အဲ့လိုဟာတွေထည့်ရတာမျိုးတွေရှိတယ်နောက်ရှိသေးတယ်ဟိုတော်တော်များများပဲအထူးသဖြင့်ကျွန်တော်တို့ကအဲ့ဒါတွေလိုက်ကြည့်တဲ့အချိန်မှာတကယ်ကိုအချို့အရွက်အခက်အပွင့်တွေကရှာလို့မရဘူးဒီဘက်ခက်မှာကျွန်တော်တို့အောင်ဝင်ခွင့်ညာဖြစ်ဖို့မလွယ်ကူတဲ့အနေအထားမျိုးတွေရှိတယ်။အဲ့တော့ကျွန်တော်တို့ခုနှစ်ရက်မှာကြည့်လိုက်တယ်ဆိုရင်အင်္ဂါနေ့တရက်ကတော့အဆင်ပြေတယ်။အင်္ဂါနေ့တရက်ကဘာဖြစ်လို့အင်္ဂါနေ့တရက်ကအောင်မဲညိုပွင့်ခုနှစ်ပွင့်နဲ့အရှိရက်ကိုမျက်နှာမူပြီးခေါင်းလျှော်ပါဆိုတာပါတယ်။အရှိရက်ကိုမျက်နှာမူရမယ်အောင်မဲညိုပွင့်နဲ့ခေါင်းလျှော်ရမယ်တဲ့အဲ့တော့ကျွန်တော်တို့လျှော်မဲ့ခေါင်းလျှော်ကြီးပေါ့နော်ဟိုခက်ပေါ်ခေါင်းလျှော်ကြီးပဲဖြစ်ဖြစ်တရော်ကမုန်းမဲ့ဖြစ်ဖြစ်ဘယ်ခေါင်းလျှော်ကြီးပဲဖြစ်ခေါင်းလျှော်ကြီးခေါင်းလျှော်ကြီးလေးကိုရေလေးနဲ့ဖြော်လိုက်ဖြော်လိုက်ရေနည်းနည်းလေးနဲ့ပေါ့နော်ခေါင်းလျှော်ကြီးလေးကိုဖြော်လိုက်ဖြော်ပြီးခုနအောင်မဲညိုပွင့်နော်အောင်မဲညိုပြခုနပွင့်ထည့်ပြီးတော့ခေါင်းလျှော်ကြီးတွေကိုထည့်မှွေလိုက်အောင်မဲညိုကအပွင့်လဲရတယ်အပင်မှာပွင့်နေတယ်လက်ရှိအပွင့်လေးတွေရတယ်ဒါမှမဟုတ်ကျွန်တော်အချောက်ဖြစ်သွားလဲရတယ်ဘာဖြစ်လို့ရလဲဆိုတော့ဟိုအောင်မဲညိုပွင့်ဖြစ်ရင်ရပြီ။ဘာလို့အောင်မဲညိုပွင့်ကလွယ်လဲဆိုတော့ online ဒီမှာရောင်းနေလို့လက်ရှိအဲ့လိုဖြစ်ဆိုအောင်မဲညိုပွင့်ကိုပဲကျွန်တော်တို့ကစောင့်ရွက်လို့ရတယ်။အဲ့ဒါကလည်းအင်္ဂါနေ့ပဲလုပ်လို့ရတယ်အောင်မဲညိုပွင့်ကအဲ့တော့ဘုဒ္ဓဘုံနေ့တို့ဘာလို့ဆိုရင်ကျွန်တော်တို့ကအဆင်မပြေတော့ရေတကြီးလို့ဘာလို့သုံးရအောင်အဲ့ဒါကြီးကရှားခတ်သွားပြီ။နော်။ရှီရှားလို့ဘာလို့ဆိုရင်အချို့ပြတောက်ကြနေဆိုရင်ဒါလက်ရရရှီရှားလို့ဘာလို့မတွေ့ဘူး။အဲ့လိုဆိုအခုလောက်ကမဲ့ဟာကအင်္ဂါနေ့မှာပြုလုပ်ရမယ်။အောင်မဲညိုညိုခုနဲ့ပွင့်တယ်ခေါင်းလျှော်ရည်တည်းထည့်ပြီးတော့အရှိရက်ကိုမျက်နှာမူပြီးခေါင်းလျှော်ပေးရမယ်အဲ့ဒီမှာကျွန်တော်တို့ကခေါင်းဆင်းမြင်္ဂလာပြုတဲ့ရက်တွေကိုလိုက်ပြီးတယောက်ချင်းစီလိုက်တွက်မယ်ဆိုရင်အဆင်မပြေဘူးအဲ့တော့အလွယ်ဆုံးနည်းပြောပြမယ်မြန်မာလဆန်တရက်ကနေ9ရက်နေ့အတွင်းအင်္ဂါနေ့ကြတဲ့နေ့တွေကိုခေါင်းလျှော်ပါမြန်မာလဆိုတာတော့ဗျာတကူးကဆုံနေုံကိုဆိုလိုတာအဲတကူးလဆန်တရက်ကနေ9ရက်နေ့အတွင်းဘယ်နေ့ကအင်္ဂါနေ့ကြတယ်အင်္ဂါနေ့ရောက်ပြီဆိုရင်အောင်မဲညိုပွင့်ခုနဲ့ပွင့်ယူခေါင်းလျှော်မယ်အရှိရက်ကိုမျက်နှာမူပြီးဒါပဲဘာမှမခဲရင်မူအဲ့လိုပဲကဆုံလားဆိုလဲကဆုံလားကြည့်လိုက်နော်နေုံလားဆိုလဲနေုံလားကြည့်လိုက်လာဆန်တရက်ကနေလာဆန်ခုနှစ်ရက်တွင်အင်္ဂါနေ့ပဲနေကြလဲအဲ့ကြားတဲ့နေ့ရောက်ပြီဆိုရင်အောင်မင်းတို့အပွင့်ဘာမှမလဲအချောက်နော်ခုနှစ်ပွင့်ကိုခေါင်းလျှော်ရဲထည့်ရောထည့်ရောပြီးအဲ့ဒါနဲ့ခေါင်းလျှော်ပြီးအရှိရက်ကိုမျက်နှာမူပြီးခေါင်းလျှော်ပြီးကိုယ့်ဘက်ကိုရုပ်ချံဖတ်ရှင်ပါလေဆိုရင်တော့ငွေရတဲ့ကာထာတွေပါလေရော့ဘာလို့လဲဆိုတော့ဒီနီးလန်းကလက်လက်ပတ်ရွှင်စေတဲ့နီးဖြစ်တဲ့အတွက်ငွေရကာထာတွေပါလေရုပ်လို့ရဆိုဒီဝါဒိပိကာထာတို့ရှင်သေဝလိကာထာတို့ဘာလို့ရုပ်လို့ရတယ်ကိုရတဲ့ငွေရတဲ့ကာထာတခုခုကိုရှော်နေနေရုပ်ပြီးရှော်အဲ့တော့အဆအဆုံးပြန်ပြောရမယ်ဆိုရင်ကျွန်တော်တို့လာတဲ့တရက်ကနေ9ရက်နေ့တွင်အင်္ဂါနေ့ကိုရွေးပါအရှိရက်ကိုမျက်နှာမူပါအောင်မင်းညိုပဲ9ပွင့်ကိုခေါင်းလျှော်ရဲထည့်ပြီးခေါင်းလျှော်ပါရွတ်တာဖတ်တာဝါနာပါလေလို့ဆိုရင်လက်ရတဲ့ကာထာတခုခုကိုရုပ်ပြီးခေါင်းလျှော်ပါအဲ့တော့တစ်လတစ်ချိန်တစ်ချိန်အဲ့လိုတွေလုပ်ပြီးသွားစေခြင်း ਨੇ အဲ့ဒါဆိုရင်ပုံမူပြီးတော့ကျွန်တော်တို့ငွေကြေးလက်လက်ပတ်နဲ့ပတ်သက်ပြီးခက်ခဲနေတာတွေအဆင်မပြေတာတွေဟိုငွေကြေးချက်တဲနေတဲ့ကိစ္စမျိုးတွေလာတဲ့လုတ်ပြီးကြီးအဆင်ပြေတယ်ကျွန်တော်ကတော့လုတ်ပြီးကြီးတော့တော်တော်လေးထိရောက်တာကိုတွေ့ရတယ်အဲ့တော့ကျွန်တော်တောက်ကြနေမှလည်းကောင်းတဲ့ဟာရှိတယ်ဒါပေမဲ့တောက်ကြနေကြတော့ကျွန်တော်ပြောလို့ထည့်ရမယ့်ဟာတွေကဂျင်းစိမ့်လို့တဖန်ကားလို့ရှီရှားလို့ထည့်ရမှာဆိုအဲ့ဒါတွေကမရှိဘူးမရှိတဲ့အတွက်ရှားတယ်ပေါ့ဗျာမရှိတာတော့မဟုတ်ရှားတယ်ပေါ့ရှားတော့တော်တော်များများတော်ရုံမျိုးပါကြံလုံးလုံးမရဘူးအောင်မင်းညူကတော့ကျွန်တော်တို့ကအွန်လိုင်းမှာရောင်းနေတယ်ဝယ်လို့ရတယ်အဆင်ပြေတယ်အဲ့ဒါတော့အဲ့ဒီနီလန်းလေးကိုလှုပ်စေချင်တာဖြစ်တယ်အင်္ဂါနေ့ကိုလှုပ်ပေးစေချင်ပါတယ်ဘာကောင်းလဲငွေကြေးကံကောင်းတယ်လက်ကံကောင်းတယ်ငွေမပြတ်ဘူးငွေကြေးအကျပ်တဲတွေကိုဖြည့်ရှင်းပေးနိုင်တဲ့ဟာဖြစ်တယ်ဒါတော့ဒီနီလန်းလေးကိုလှုပ်ကြည့်ပါတစ်လတစ်ချိန်တစ်ချိန်လောက်
နော်လာဆန်တရက်ကနေ9ရက်နေအတွင်းဘယ်နေကြလဲအင်္ဂါနေ့ကအဲ့နေ့လေးမှာလုတ်ကြည့်ပါတီးတတာလာဆန်လှုပ်လာလိုက်တယ်ဆိုရင်2-3လလောက်ဆိုရင်ဦးတီးတတာလေးငွေကြီးလက်လက်ပတ်ဝင်လာတာတွေ့ရပါလိမ့်မယ်ဗျာ